ဒီကောင်ကခုနမိုက်ကိတ်ညီကတောင်းဝင်ယူထားတာစားနဲ့ရိတ်ခါအောင်နော်မိုက်ကိတ်ညီနော်ခုနသူ့လားမိုက်ကိတ်ဆောက်ခွက်ပဲတောင်းဝင်ယူထားတာသူကိုယ်တိုင်ဆိုဘာမှမပြောဘူးဒီမှာဒါပဲအဲ့မှာထပ်မဲ့ချားနေမှာကျွန်တော်ကဖောင်းအောင်ဖက်ပြီးသွားပြီစားအောင်ဖက်ပြီးသွားပြီပုံအောင်ဖက်ပြီးသွားပြီမိုက်ကိတ်နဲ့ပတ်သက်ပြီးတော့ training ပါလာမှာဒါပဲဒါပဲထပ်မဲ့ချားနေမှာလာမဲ့ထမဲ့တနေ့လာဒီနေ့ဘာနေ့လဲတော့ကျွန်တော်မသိဘူးတော့ကျွန်တော်နေ့တိုင်းတော့မသိဘူးရက်လည်းမသိဘူးပြောချင်တာမိုက်ကယ်နဲ့ထွက်ပြီးတနေ့မိုက်ကယ်ကဘာဖြစ်လဲညာဖြစ်လဲမင်းတို့သိလို့လားဟမ်ပြောပြမယ်မင်းတို့ဖြစ်မင်းတို့ပြောလို့မျိုးမိုက်ကယ်ဟဲ့လားတခုခုဖြစ်ခဲ့ပြီးငါတို့တွေကကြောက်မိုက်ကယ်ရဲ့ကြောက်တိုင်ကြီးကိုတော့ထိုးထားလိုက်မယ်နော်ဒါပြောမယ်ဆိုငါတို့သူရဲကောင်းပဲဘီနီဆီယာဘာဖြစ်လဲသူ့စိရင်ခုနှစ်ရက်တင်းဘာဖြစ်လဲသူ့စိရင်ဘာဖြစ်လဲခုနှစ်ရက်တင်းဘာဖြစ်လဲဘီနီဆီယာမပြောနဲ့သူ့ကိုဆဲလို့ရှိရင်ခုနှစ်ရက်တင်းနဲ့ဘာလဲမသိဘူးဘီလိုမဒီမှာဘီနီဆီယာမစောက်ခောက်ကိုကြည့်အေးမမြင်ဘူးမမြင်တာခင်ဗျားကိုကျွန်တော်ပြောပြမယ်ခင်ဗျားကိုကျွန်တော်ပြောမယ်ခင်ဗျားတကယ်ကိုမိုက်ကဲထားပါတော့အချုပ်တည်းမှမရှိဘူးလို့ထောင်းအပိတ်ကြီးပါရှိတာတကယ်လို့မရှိခဲ့ဘူးဆိုလို့ရှင်ခင်ဗျားနဲ့ကျွန်တော်လည်းပါတယ်ဟိုတနေ့တည်းကျွန်တော်စိန်ခေါ်ယူလိုက်တယောက်ဟမ်ဟမ်အချုပ်တော့မရှိတော့ထောင်းမရှိတော့ဟုတ်ကဲ့အဲ့တော့ကိုရရှိနေလိမ့်မယ်ရှင်နောက်တော့ကိုနေစားရေးလည်းအဆင်ပြေပါတယ်အဲနေစားရေးတင်ဖီလိုမရဲ့ထောင်းထဲမှာနေပြောလို့မျိုးထောင်းထဲမှာဆိုထောင်းထဲမှာနေစားရေးဘသူကအငတ်ထားမလဲဖီလိုမရဲ့ကိုမိုက်ကဲဒီလိုမျိုးလေးရှော့ပေါ့လို့ရအောင်ကျွန်မကိုညီနိုင်တော့ကိုညီပါဆိုကျွန်မတို့ဒီပုံလေးခုဒီပို့လာပြရပါအဲ့ကောင်လူကိုကြည့်လိုက်တဲ့အချိန်မှာကျွန်မတို့ဒီအမြင်အာယုံမှာမှန်တယ်လဲဆိုဝိညာဉ်တရားမြင်ပါတယ်ဟုတ်ဝိညာဉ်ဆိုတာမကြမြန်မာတိဆိုးွားတော့ဝိညာဉ်တရားပါဒါကတော့ကျွန်မမှန်တိုင်းပွင့်လင်းပြောပြပါဝိညာဉ်လှုပ်လိုက်ပါဟာဝိညာဉ်မလှုပ်ပါနဲ့ဝိညာဉ်ကလုံးဝမကျင်တော့ကိုမိုက်ကတော့မှအများလိုက်နေပါတယ်အဲ့ဒါလေးသူရှိတယ်ဟိုဝိညာဉ်စရာပဲကြောက်ကြောက်တော့ပါလားနော်ကြောက်ကြောက်ပါပဲမအိတ်သူ့မကြောက်ရင်မှတိဆုံးထားတဲ့လူတယောက်ပါပဲနော်ဟိုတန်တရေရဲနဲ့နောက်ကနေမှလိုက်နေပါတယ်ကိုမိုက်တဲ့ကိုကန်းခါရတဲ့အချိန်မှာလေကျွန်မပြောတဲ့အတန်ဖိုင်ကိုမယုံရင်တိချအယုံဆိုင်တာခေါ့ကျွန်မခေါ်တော့စတိ့မထောက်ဆိုကျွန်မတိုင်းလူကျွန်မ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 စတိ့မထော
ဒီဟိုဟာတော်လိုင်းဟိုဟာဘက်ကိုဒီကောင်ကခုနမိုက်ကိတ်ညီကတောင်းဝင်ယူထားတာစားနဲ့ရိတ်ခါ哦နော်မိုက်ကိတ်ညီနော်ခုနတို့လားမိုက်ကိတ်ဆောက်ခွက်ပဲတောင်းဝင်ယူထားတာသူကိုယ်တိုင်ဆက်ဘာမှမပြောဘူးဒီမှာလာမယ်အဲ့မှာထွက်မယ်ချားနေမှာကျွန်တော်ကဖောင်းတော့ပြည်သွားပြီစားတော့တိုက်ပြီးသွားပြီပုံတော့ခဲ့ပြီးသွားပြီမိုက်ကိတ်နဲ့ပတ်သက်ပြီးတော့ဒရင်ပါလာမှာဒါမဲ့ဒါမဲ့ထွက်မယ်ချားနေတယ်မှာလာမဲ့ထမတနေ့လာဒီနေ့ဘာနေ့လဲတော့ကျွန်တော်မသိဘူးတော့ကျွန်တော်နေ့တန်းတော့မသိဘူးရက်လည်းမသိဘူးပြောချင်တာမိုက်ကယ်နဲ့ထွက်ပြီးတနေ့မိုက်ကယ်ကဘာဖြစ်လဲညာဖြစ်လဲမင်းတို့သိလို့လားဟမ်ပြောပြမယ်မင်းတို့ဖြစ်မင်းတို့ပြောလို့မျိုးမိုက်ကယ်ဟဲ့လားတခုခုဖြစ်ခဲ့ပြီးငါတို့တွေကကြောက်မိုက်ကယ်ရဲ့ကြောက်တိုင်ကြီးကိုတော့ထိုးထားလိုက်မယ်နော်ဒါပြောမယ်ဆိုငါတို့သူရဲကောင်းပဲဒါမင်းတို့ပြောတာပေါ့ကွာဆက်ကြီးကောက်တာလို့ပေါ့ဘယ်နာဆက်ကြီးကောက်တာတော့နော်မင်းတို့လုတ်တာတယောက်ထင်တာတယောက်နော်ဖန်းခံရတာဟိုးမှာဘာမှမဆိုင်နဲ့သူနဲ့တိတဲ့ကောင်လေးမိုက်ကယ်ကိုတော်လိုင်းရေးဖို့တော်လိုင်းရေးကဆိုပြီးပတ်စံလှူတယ်နော်လိုက်အများကြီးကာသမားတွေကာငါဖို့ကာသမားတွေတည်းမှာဟိုဘောနော်ကာသမား10ယောက်မှာ2ယောက်လောက်ပဲกินတယ်10ယောက်ကโอ้กางงาไลฟ์ผู้ยีโอไมเคิลโอ้ปะสัน2000 3000แล้วตั้วหลุไล่ได้หลุไล่ไปซุไมเคิลก็เลยบลูเว้ยพี่ๆตัวก็เลยตะบ้อยูเนี่ยเว้ยอ่าตูเนี่ยกางาไลฟ์โลยะได้ซุไอ้หลุမျိုးกองนี่อายชื่อดะอําแมงอ่ะไมเคิลเนี่ยกาตามาตะชู่เนี่ยบ่มามาปัดตะอูมาปัดตะอูบ่มาเลยไม่ใส่ไมเคิลโอ้ลาหลุโดไมเคิลอ่ะหลุมวยยะเนี่ยตุ๊ชิมากางาโลยะบาเลยเนาะยုံจีอ่ะบาใส่ชะบาซุไมเคิลไอ้หลุตินไปดาเว้ยชื่อดะไอ้อย่างเนี่ยไมเคิลเนี่ยอภเฝ้ตาผิดตอဟမ်မင်းလို့ပြောချင်တော့အဲ့ဒါလည်းမိုက်ကဲညီဖြစ်သွားလားကာသမားတတသူ့မှသူမိတာဟိုးမှာမိတာချွန်ပူလီလက်ရောက်မှာမိတာမင်းလို့ပြောမှအမှန်တိုင်းပြောမှလက်ရောက်မှာမိတာမိတာမိုက်ကဲရှီမှာလာလှူတဲ့ကောင်တထောင်လောက်လှူပြီးတထောင်လောက်ပြောတဲ့ကောင်ကာသမားပွဲစားပွဲကာသမားတတမမဟုတ်ဘူးကာသမားလုတ်တယ်ပွဲစားလည်းလုတ်တယ်အလုတ်တဲ့တွင်းပေးတယ်ကာငါလည်းလိုက်တယ်အလုတ်တဲ့တွင်းပေးတယ်မတရားစားတယ်နော်စမတ်ခါပေါ့နော်စမတ်ခါခေါ်တထောင်စားကြီးတထောင်စားကြီးလည်းယူတယ်အလုတ်လဲတွင်းပေးတယ်เนาะပြီးတော့မြန်မာပြည်ရတဲ့ခေါ်တင်တယ်အကောင်နေမိတာဟာအကောင်နေမိတာအကောင်နေမိတာသူတို့မှသူတို့အွန်လိုင်းလူခေါ်လို့မိသွားတာမြန်မာပြည်ကလူခေါ်တင်တာမှောင်ကျွန်တော်ပြောမဲ့ဆိုရင်တမှောင်ခုပေါ့အဲ့ဒါမိတာမိုက်ကင်နဲ့ဘာဆိုင်တော့အဲ့နာမည်ထွက်တာလားမိုက်ကင်မိတယ်တော့မိုက်ကင်အဲ့နဲ့ဘာမှမဆိုင်ဘူးမိုက်ကင်ကမိတာတတ်ဟမ်မင်းအတဲ့ဒင်းကိုစုံစမ်းပြီးလားမင်းတို့တွေကဘယ်လိုပြောမလဲ။အိုးကမပူပါမနဲ့ဆလောက်ကပူနေတယ်။နော်။ ठी လို့ပြောလိုက်ရင်မင်းတို့နားတွေကပင်းတော့ ठी မကြောက်လီးဆိုပြီးကြားတာ။ငါတို့ထိုင်းနိုင်ငံမှာနေတယ်ကွာ။မိုက်ကယ်အိမ်နဲ့ငါအိမ်နဲ့ဘလောက်မှမဝေးဘူးကွာ။နိုင်ခွက်လောက်ဆိုရင်ရောက်ပြီ။ငါမဟာချိုင်းမှာသူတို့ဟောမှာစကင်ကဲဘက်မှာ။ဟမ်။ငါတို့တွေဘာဖြစ်လို့တည်င်းကိုမထုတ်ပြန်တာလဲ။မဟုတ်တဲ့ဟာကိုငါတို့တွေကဟိုဟာဖြစ်တာ။မိုက်ကယ်မမဟုတ်ဘူးအဲ့နေရာမှာတော်လည်းမိုက်ကယ်မမဟုတ်ဘူးเนาะဒီတော်လိုင်းကာလာမှာပြောတာမိုက်ကယ်မမဟုတ်ဂျန်နယ်လူတခုခုဖြစ်နေတယ်ငါတို့တွေကဝင်းရံမှာပဲเนาะချင်းမင်းဖြစ်နေငါတို့ဝင်းရံမှာပဲဟုတ်တာမဟုတ်တာထားလိုက်ဝင်းရံမှာဘာလို့လဲတော်လိုင်းကာလာလीတော်လိုင်းကာလာမဟုတ်ဘူးဆိုလို့ငါတို့စိတ်ဝင်မစားဘူးချင်းမင်းဖြစ်လဲငါတို့ဝင်းရံမှာပဲတော်လိုင်းကာလာမဟုတ်ငါတို့စိတ်ဝင်မစားဘူးမှတ်ထားပြောချင်တာဟိုလိုလိုဒီလိုလိုနဲ့ခင်ဗျားတို့မလုံးနဲ့ခင်ဗျားတို့ဟိုဘက်နီဆိုရင်ထမင်းခြုံမယ်ဆိုခြုံတလိုက်ဘောမမယ်ဆိုမလိုက်ကျွန်တော်တို့တွေကထမင်းခြုံပြစ်လိုက်တာဘောမမဘူးเนาะအမှန်တရားကြီးကိုသိနေဘောတော့မမယ်ကိုနေဖို့အတွက်ကိုအစားချောင်ဖို့အတွက်ကျွန်တော်တို့ဘောမမဘူးဘောမမလို့ကျွန်တော်တို့စောက်ခွက်တွေကိုမြောက်ဒီမှာတွားကြည့်လိုက်စောက်ခွက်တွေမှာထင်းနေရမယ်မျက်မှန်ရင်နဲ့မျက်မှန်တော့အမဲနဲ့เนาะကျွန်တော်စောက်ခွက်ကြီးရမိုက်ကဲစောက်ခွက်လည်းမြောက်ဒီမှာရှိတယ်ချင်းမင်းစောက်ခွက်လည်းမြောက်ဒီမှာရှိတယ်ကိုဆိုင်လေးသူစောက်ခွက်ဇင်မင်းစောက်ခွက်နွယ်လေးစောက်ခွက်မတင်နွယ်ဦးစောက်ခွက်အဲ့တော့မနယ်လို့မရှိသေးဘူးเนาะနိုင်ငံကြီးစပြစ်တဲ့ချင်းငါ့စောက်ခွက်တွေအမှမြောက်ဒီဘက်ကိုသွားနေငါလို့သေးပဲသွားသွားတယ်သေးမြန်မာဘက်ကိုခြင်လာတယ်ငါ့သေးပြီမြောက်ဒီကိုပြောရအောင်เนาะဂျန်တဲ့နေရာတော့စိတ်ဝင်မစားပါဘူးဂျန်တဲ့နေရာသွားနေပဲလူမြောက်နေမြေသွားနေကြတာပဲပြောပြတာဘာလဲမင်းလူကောင်တွေကဘာလဲမသိဘူးဘာလဲဟိုကံကံရှင်เนี่ยไอ้ป่าไอ้เฉยมาทําอะไรเฉยเนี่ยอะกูไมเคิลลุ่มเลยส่วนไอ้เฉยนี่เนี่ยลุ่มได้ลุ่มตามเลยส่วนปุ๊
တော်ရဲ့မနက်ပြန်မိုက်ကလွတ်ပြီဆိုတာတိတော့တင်ကြပြီဆိုရင်တပတ်ကလွတ်တာတင်ကြပြီဆိုရင်ဂျာနေမထွက်ခင်လေးဂျာရဲ့မှာမိုက်ကလွတ်တာကွန်ဖာမ်ဖြစ်သွားပြီဆိုရင်တော့ခရဒီယာဖတ်တာအချက်လက်ကိန်းကနန်တို့ဘုတ်အာထိုင်းနိုင်ငံဥပဒေအကြောင်းကိုလေ့လာတဲ့သဘောမျိုးဟုတ်ပါဘူး။ तू ကထိုင်းနိုင်ငံဥပဒေကိုဘေဒင်တွက်လို့မျိုးတွက်သေးတာလို့နားလားဟုတ်ကဲ့ပေါ့နော်မလွတ်ခဲ့ရင်တော့ဒီထက်အတိုင်းတစ်ချက်ချက်နဲ့လွတ်အဲ့တော့ထိုင်းရဲ့ဥပဒေအကြောင်းကျွန်တော်ကဘင်းနန်းစုံစမ်းတယ်ထိုင်းနဲ့ကထိုင်းတရားစီရင်ရေးတွေကရင်းမြစ်တရင်းရင်းမြစ်တူတူသူတိချကျွန်တော်မေးတာမင်းတခါကျတော့ပြောတာရှိတယ်။ तू ပြောတဲ့ point လေးကိုကျွန်တော် resolution ထောက်ပြမယ်။မြန်မာအစိုးရဘက်ကသာတခုခုမလုပ်ရင်နဲ့ Michael ကပထမအဆင့်မှာပဲလွတ်သွားနိုင်တယ်။အဆင့်တန်းရင်းရှိပါတယ်တရားကြီးမှာ။ထိုင်းတိုင်းမှာအဆင့်တန်းရင်းရှိတယ်ပထမတစ်ဆင့်။ဘယ်လိုပြောပြမလဲ။ထိုင်းတရားကြီးမှာအဆင့်၃ဆင့်မဟုတ်ဘူး။မင်းပြောပြမယ်။ဟိုဘဒူပဲဖြစ်ဖြစ်ကွာ။ဘဒူပဲဖြစ်ဖြစ်တော်လိုင်းသမားဆိုရင်တယောက်ယောက်ဘဒူပဲဖြစ်ဖြစ်ဥပါငါပဲဖြစ်ဖြစ်ချစ်မင်းပဲဖြစ်ဖြစ်ဇင်မင်းပဲဖြစ်ဖြစ်ကိုဆိုင်လေးတူပဲဖြစ်အဲ့လိုမျိုးတွေပေါ့နော်။ငစီပဲဖြစ်ဖြစ်ပြောပြတာ။မေးလို့နဲ့မဆိုင်ဘူးထိုင်းနိုင်ငံမှာဖြစ်တာဥပမာကွာငါကလူတတ်လိုက်တယ်ဟဲ့လားမေးလို့ဘောမတွေကငါတတ်လိုက်တယ်တတ်လို့ငါမိွားတယ်မိွားလို့ရှင်မေးလို့နဲ့ဘာဆိုင်လို့မဆိုင်ဘူးလူတတ်မှုလေငါတို့ကထိုင်းမှာတတ်တာလေမေးလို့နိုင်ငံဥပဒေမဟုတ်ဘူးမေးလို့လို့ဟဲ့လားမေးလို့လို့ဖာဥပဒေမဟုတ်ဘူးထိုင်းနိုင်ငံကမေးလို့တဘောပေါ့နော်မေးလို့အရွက်တွေပေါ့ဘိုက်ကထုံးထိုင်းနိုင်ငံမှာဖမ်းတယ်ဆိုရင်မင်းတို့ကောင်တွေဖမ်းတာမြန်မာပြည်မှာထောင်ဒဏ်တွေပါဖြစ်အဖမ်းတာထိုင်းနိုင်ငံမှာတရားဝင်ဖွင့်တယ်မင်းတို့ဖွင့်ပါလားထိုင်းနိုင်ငံမှာစေကြောက်ဖမ်းတယ်မင်းတို့မြန်မာပြည်မှာဖမ်းတယ်ထိုင်းနိုင်ငံမှာစေကြောက်တရားဝင်ဖွင့်တယ်မင်းတို့ဖွင့်လေပြောပြတာထိုင်းနိုင်ငံမှာကွာလူတရားကိုမြင်းစေရနော်30ခွင့်ရှိတယ်တစ်လုံးနှလုံး30ခွင့်ရှိတယ်ပြောပြတာသူတို့ဥပဒေက30ခွင့်ရှိတယ်သူတို့နိုင်ငံသားနော်ငါးလုံးနဲ့ကြော်လို့ရှိရင်ရောင်းတဲ့လူကငါးလုံးနဲ့ကြော်ရင်သူလည်းဖမ်းတယ်တော်လို့ရတယ်တစ်လုံးနှလုံးပင်မန်းလို့ဒါတဘောပေါ့ထိုင်းနိုင်ငံမှာနော်ပြီးတော့လူတတ်မှုပဲဖြစ်ဖြစ်ဘာအမှုပဲဖြစ်မင်းလို့လူပနေရောပဲတတ်တတ်ကွာနော်လူပနေရောပဲမင်းလို့ပနေရောပဲတတ်တတ်သူတို့မှာအဖန်ဆိုတာရှိတယ်အဖိုင်ဆိုတာရှိတယ်နော်ဘယင်မမွေးနေ့ဟလာဘယင်မမွေးနေ့ဘယင်မွေးနေ့ဟလာပြီးတော့ရှိသေးတယ်ပြီးမိုင်လို့အဲမေလာလို့ထိုင်းနိုင်ငံဟိုပါလေဟိုလို့เนาะအမျိုးသားရေးနေလို့လောက်သမားရေးနေလို့အဲ့လိုမျိုးတွေမေလို့ထိုင်းနိုင်ငံမှာလူဘလောက်ပတ်သက်တာအဲ့လိုမျိုးဟာတွေဆိုလို့ရှင်အနည်း20ကြာလို့ရှင်10နှစ်ပဲရှိတယ်10နှစ်ကနေရွှေ့ရင်9နှစ်ပဲရှိတယ်ဟိုမှာမေလို့ကြည့်မလားငါပြမယ်အမမွန်းငါတငယ်ချင်းမို့နှစ်ယောက်လူတတ်မှုနဲ့နှစ်ယောက်တတ်တာเนาะထောင်ထဲဝင်သွားတာ10နှစ်ကနေပြီးတော့3နှစ်လာမနေလွတ်လာတယ်3နှစ်2နှစ်လာထိုင်းနိုင်ငံဥပဒေเนาะမင်းတို့မြန်မာနိုင်ငံဥပဒေလိုဖာဥပဒေမဟုတ်ဘူးထိုင်းနိုင်ငံမှာသဘောပေါက်နိုင်ငံခြားသားနိုင်ငံခြားသားပဲထိုင်းရင်ပတ်စံစားတာစားတာပတ်စံစားပြီးပြန်လွတ်တယ်မင်းတို့မြန်မာပြည်မှာပတ်စံစားတဲ့ထောင်နဲ့အခုကြည့်ကောင်လေးဖုံထိုးလာတယ်ဒီမှာဆိုတော့တော့မပြောက်ဘူးနေတော့ပုံမပြောက်ဘူးဒီမှာသူ့အတန်ပေးနာတောင်းကုန်တယ်မင်းတို့မြန်မာပြည်ရဲ့ဟာမင်းတို့ဘလောက်တောင်အောက်တန်းစားကြည့်လဲတော့မြန်မာပြည်မှာဆိုလိုင်းမကောင်းတင်လားမြန်မာပြည်မှာမြန်မာနိုင်ငံ ARV တိုင်းရပါတော့เนาะရွာတော့မပြောတော့မြန်မာနိုင်ငံ ARV တိုင်းရမြန်မာပြည် ARV တိုင်းရနေပြီးတော့ဟိုဟာဒီမှာဒီကောင်ဒီမှာ MOU စနစ်နဲ့ထိုင်းနိုင်ငံတက်လာတာအကိုတဲ့ကျွန်တော်တို့ကစင်ရဲတယ်တဲ့အိမ်မရှိဘူးအိမ်မရှိຢာမရှိဟိုဟာခြံတော့ရှိတယ်ကျွန်တော်တို့ဆင်းရဲတယ်ကျွန်တော်မိဘအတွက်ကိုအိမ်သွားဆောက်ပေးတာတဲ့ကျွန်တော်အရာကြီးမြန်မာပြည်ကိုဆင်းသွား15ရက်ပဲရှိသေးတယ်အမေတို့အိမ်ထိုးလိုက်ခမကြီးခမလို့ဘလောက်တန်းစားလဲဆိုနားတောင်ကြီးဟယ်လိုညီဟယ်ဟုတ်ကဲ့ကြောပါဟုတ်ကဲ့မေးပေးတာဘယ်လိုမှမရှိဘူးနော်စကားပြောအဆင်ပြေနော်အားရတယ်ကိုပြည်တယ်တတိယောက်တယ်ပဲဟုတ်တယ်အေးမင်းဟိုဟာ MOU နဲ့တက်လာဘယ်လောက်ကြာပြီလဲအဲကိုကိုသား MOU နဲ့တက်လာတော့ဟိုဟာ15လပဲတာရှိသေးတယ်ကိုကိုသွားလောက်ပြီးတော့ပြန်လာအော်တော်လောက်ပြီးပြန်လို့အခုကမြန်မာပြည်ကိုပြန်ဆင်းသွားတာအိမ်ပြန်ဆောက်တာအဲ့လိုလားဟုတ်ကဲ့ကိုကိုသားမြန်မာပြည်ကိုပြန်လာပြီးတော့အိမ်ပြန်ဆောက်တာကိုဟို15ရက်ပဲရှိသေးတယ်ကိုကိုဟုတ်တာကူပြန်တက်ဖို့ဟုတ်အဲပြန်တော့15ရက်မင်းပြန်ဆင်းသွားတာ15ရက်ပဲရှိတယ်အမေတို့အိမ်လာဆောက်ပေးတယ်ဟလားဟုတ်တယ်ကိုကိုဟုတ်ကဲ့အမေတို့အိမ်လာဆောက်ပြီးတော့ဟုတ်အဲတကြီးကအော်ဟာယူအာဥက္ကဋ္ဌလာတကြီးလာဘာပြောလဲမင်းဟိုတာဟိုကိုတာပြန်လာတယ်ဟုတ်သားတာဟိုဘာပြောလဲဆိုတော့သူတို့က
ပြန်ပြန်ဝအောင်မလားသားပြန်ဝအောင်မယ်လို့ပြောတယ်သားအဲ့ဒါသားကိုသားကိုအင်းပြန်ဝလို့မရဘူးတဲ့မင်းစိတ်မှုထမ်းမှာဆိုသားသားကမထမ်းနိုင်ဘူးလို့သားပြောလိုက်တယ်အဲ့ဒါသားကိုအဲ့ဒါလည်းပြောလေပြောသားကိုကလန်ကထမ်းနေဝင်ဖြစ်တယ်ရတယ်လို့အဲ့ဒါဆိုလည်းထဲလိုက်လေလို့နာမည်ဆိုဤသားအဲ့လိုပြောလိုက်တယ်သားမင်းမင်းသားကိုပြောတာနောက်မှဖြစ်ချင်တာဖြစ်တယ်နင်းသားလုံးအောင်သွားဆုပ်ပြီးသားကိုအော်မင်းမင်းကပြောတဲ့မင်းဟိုမှာမင်းစင်းသွားတော့ဥက္ကဋ္ဌကမင်းကိုတွေ့တာပေါ့နော်ရွာမှာဟုတ်လားဟုတ်တယ်ဟုတ်တယ်အဲဥက္ကဋ္ဌမင်းကိုတွေ့တော့စိတ်မှုထားမယ်လို့ပြောတယ်ဟုတ်လားအော်မင်းပြန်ရောက်ပြီဥက္ကဋ္ဌပြောမင်းကိုပြန်ရောက်ပြီလို့ပြောတာမင်းကဟုတ်တယ်လို့ပြောတော့နော်ဟုတ်ကဲ့ဟုတ်ပြီးတော့ဥက္ကဋ္ဌကမင်းကိုနာမည်စင်းရင်းတောင်းတယ်ဟုတ်လားအာစိတ်မှုထားမို့မင်းကမထမ်းချင်ဘူးပြောတော့ तू ကဘာပြောလဲအမထမ်းချင်ဘူးပြောတယ်ဟုတ်သားမင်းရဘူးမရဘူးတဲ့နော်နာမည်ပေးပြီးွားအဲနာမည်အဲ့လိုပြင်ပြောတယ်တောင်းအာအမင်းမေကဘာပြောလဲတောင်းမင်းကတောင်းပြောတာနင်သားတဲ့အခုရတယ်မလုံးအောင်ပြန်ပြီးသွားတယ်ငါတို့ဘာဖြစ်ဖြစ်တယ်နောက်ကြောင်းမကြည့်နဲ့ငါသားကြီးလို့ပြီးရောဆိုပြီးအဲ့ဒါကိုကိုနဲ့သားဆက်ပြောတာဟုတ်အေးရွေတိုင်းပါကနော်ဟုတ်ကဲ့သားပတိန်းသားကိုကိုအေးရွေတိုင်းပတိန်းသားဟုတ်အေးရရရွာမှာပြောနေအခုဒီမှာ live လွှင့်နေဘာမှမဖြစ်မင်းမျက်နှာမပြဘူးခင်ဗျားတို့ကြည့်အကသာခင်ဗျားတို့မြန်မာပြည်ကဥပဒေကြမ်းဟုတ်ကဲ့ကိုဝဲတေးချတာကိုကိုပြောကိုမနေနဲ့လားပြောရတယ်အာသားပြောလို့ခင်ဗျာအခုကြည့်မင်းတို့မြန်မာနိုင်ငံဥပဒေဒီမှာဒီကောင်လေးရဒီမှာအခု $100ကိုကြီးရဲ့ကျွန်တော်ကူညီပေးပါကျွန်တော်တောင်းအော်ပါဗောနော်ဘာပဲပတ်စံဘလောက်ပဲကြာကြာကျွန်တော်ကူညီပေးပါဘာဖြစ်လို့လဲညီကျွန်တော်ပထမကသူကပတ်စပို့မရှိအောင်လန်းတက်မှထင်တော့မေးကြည့်တော့ပတ်စပို့ရှိတယ်ပတ်စပို့ရှိရအမ်ဘူစင်းနဲ့ထိုင်းနဲ့ငါတက်လာတယ်သူပြန်ဝ15ရက်ပဲရှိတယ်ရွာတကြီးကနေပြီးတော့ဘာပြောလဲဆိုတော့မင်းပြန်လာပြီလားတဲ့သူကပြောဟုတ်ကဲ့ပြန်လာပြီဗောနော်အဲ့ဆိုတော့မင်းပြန်လာပြီဆိုပြန်သွားအောင်မလားမသွားတော့ဘူးအာကျွန်တော်ကသွားအောင်မှာဗောဒီကောင်လေးကအဲ့လိုပြောတော့မသွားတော့နဲ့ဗောနော်မင်းစစ်မှုထားမယ်ကျွန်တော်မထမ်းချင်ဘူးစစ်မှုမထမ်းချင်ဘူးဆိုလဲမရဘူးအဲစစ်မှုမထိုင်တော့မင်းပတ်စံပေးရမယ်ထင်တယ်ဆိုတော့ရောရမယ်တဲ့ဟုတ်တယ်ကိုအဲ့လိုသဘောမှရှိတယ်အဲကြောင့်မတမနေချင်းအာပတ်စံပေးဘလောက်ကုန်နေညီကိုသူတို့ကပတ်စံတောင်းလို့ရှိလို့ရှင်လိမ့်အစိတ်တုံးတယ်အဲ့လိုမျိုးတရင်ကြတယ်သူပြောနေတာဗျအဲ့လိုမျိုးပတ်စံမဆောင်နိုင်လို့အခု6ရောက်မနေ့ကပါသွားပြီဒါတို့ရွာအော်မင်းတို့ရွာဟိုဟာဗာလဲပတ်စံမပေးနိုင်လို့ဟိုဟာတိန်းတယောက်ကိုတိန်းအစိတ်တိန်း30တောင်းလာလားသိအစိတ်သိန်းသုံးနဲ့မှမပေးနိုင်လို့ရှိရင်လိုက်တကယ်လို့သိအစိတ်သိန်းသုံးနဲ့မှပေးနိုင်လို့ရှိရင်သူတို့ကပြောမယ်ဆိုရင်မခေါ်ဘူးအဲ့လိုသဘောမျိုးပတ်စံဝင်ညစ်တယ်။ဩဥက္ကဋ္ဌကလှုပ်ရှားတာပေါ့နော်။ဟုတ်တယ်ဟုတ်တယ်။အဲ့ဆိုမင်းတို့အဘက်မှာ PDF မရှိဘူးလား။ဟိုဒါတို့ ERV တိုင်းကြတော့တောတောင်ကမရှိတော့ဘူး PDF ကမရှိဘူးပြောမယ်ဆိုလို့ရှိရင်အဲ့လိုမျိုး။ဟာရှိတော့ရှိမှာပါကြည့်ရရှိတယ်ကိုညောင်းမြမှာတော့ရှိတယ်ပြောမယ်ဆိုရင်တော့သားတို့ဘက်ကနီးလာမင်းအဲ့ချိတ်ဆက်လာငါညင်ချိတ်ဆက်လာမင်းဒီရောက်မှဥက္ကဋ္ဌကိုသွားတခံလိုက်ဟုတ်ကဲ့ဟုတ်ကဲ့သားလည်းအဲ့လိုမျိုးစဉ်းစားထားတယ်ဟုတ်အဲဒီရောက်မှဒီရောက်ကြည့်အဲ့ကြောင့်မင်းနဲ့လို့သားအခုပြောမယ်ဆိုရင်တပတ်ခါကိုပြန်တက်လာတော့အာနော်ခင်ဗျားတို့အခုဒီကောင်လေးရကြီးအဲခင်ဗျားတို့စစ်မှုမထမ်းခြင်းဆိုတိတ်တယောက်ကိုတိတ်အစိတ်တိတ်30ပေးရတယ်တဲ့မြန်မာပြည်မှာမပေးနိုင်လို့တဲ့မပေးနိုင်တဲ့လူအခုစစ်တပ်တက်တွင်းလိုက်တယ်တဲ့ခမားလို့ဒါခမားလို့နိုင်ငံကကျွန်တော်နိုင်ငံပါပဲဖာဥပဒေအဲ့ဟာနော်ပတ်စပ်ပေးနိုင်တဲ့လူဟိုဟာဖြစ်နိုင်တဲ့လူကြောကောင်းတယ်မပေးနိုင်တဲ့လူတွေကြတော့ခမားလို့စဉ်းစားကြည့်ရဒီနိုင်ငံမှာအဲ့လိုမလုပ်ဘူးဒီနိုင်ငံမှာခမားလို့ပြောပြမယ်ကျွန်တော်တိတိလောက်ပြောပြနော်ဆရာကြီးတော့မဟုတ်တိတိလောက်ပြောပြထိုင်းနိုင်ငံမှာအသက်20နှစ်လား20လားမသိကျွန်တော်လည်းမေ့သွားပြီကျွန်တော်မှယောက်ျားထိုင်းပဲအမဆိုအရင်မို့ဝင်းခွဲနော်သူတို့တွေကထိုင်းနိုင်ငံအသက်ထိုင်းမှတ်ပုံတွေကင်ထားတဲ့လူတွေမှန်တယ်မြတ်မှတ်ပုံတွေကင်ထားတဲ့လူတွေကနော်အသက်20နှစ်လားမသိအဲ့ဒါနဲ့သူတို့မဲရွေးတယ်20လား20နှစ်လားမဲရွေးတယ်နော်မဲရွေးလို့ချင်းသူတို့ကြားတဲ့လူကြတော့မဲရွေးမယ်အိမ်နဲ့လိုက်ရွေးတနိုင်ငံလုံးရွေးလာအဲရွေးပြီးလို့ချင်းသူတို့ဟိုကကြပြီဆိုတာနဲ့မဲနိုင်မယ်မဲနိုင်လို့ချင်းပောက်တဲ့လူကတော့ဖုံကြီးပဲဖြစ်ဖြစ်အချောက်ပဲဖြစ်ဖြစ်အချောက်လဲတင်နှန်းတရတာပဲစက်တက်တဲ့ဝင်းနှစ်နှစ်စက်တက်တဲ့ဝင်နှစ်နှစ်ပြီးစစ်တိုက်ကြမလို့ဘူးအာရောက်ပါကြောက်တိုက်ရပဲအေးကိုကပျော်တယ်ဆိုရင်စစ်တက်တဲ့မှာဝင်တတက်လုံးလုံးလို့ရတယ်မပျော်ဘူးဆိုထွက်မြန်မာနိုင်ငံမှာအဲ့လိုမဟုတ်ဘူးထိုင်းနိုင်ငံဘယ်နှတော့တိုက်မှာတော့ဟိုမလေးမှာပဲကျွန်တော်ထိုင်းဟိုပါထိုင်းမလေးနယ်စပ်အဲ့မှာပဲထိုင်းစစ်တက်တွေကတေးတာထိုင်းစစ်တက်ထိုင်းရဲကတေးတာဗမာတေးရဲကတော့မပြောနဲ့ထိုင်းစစ်တက်ကတေးတာဗမာတေးတာများလဲဆိုမလေးကမလေးကလားတွေအကြောင်းမို့တေးတာများတယ်